တနေ့တိုင်းဒေသကြီးကျုံစုမြို့နယ်မှာမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်တည်တော်ဦးစီးဌာနတို့ပူးပေါင်း၍ဒီရတော်အကြောင်းသိပညာပေးတော်ရှိခုဂျမန်နှင့်မောလဲတနင်္လာချိန်ကမြို့နယ်လူထုအခြေပြုဘဟုဌာန Community Center ခန်းမ၌ပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါသည်အသိပညာပေးတော်ရှိစီစဉ်တွင်မြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိတော်၏တနာဖြူကဒီရတော်များသည့်ကံယူတဲ့ဒေသတွင်နေထိုင်ကြသူများ၏အသက်ဦးအိမ်တွေရဲ့ကာကွယ်ပေးနေတဲ့အတွက်ဒီရတော်တွေရဲ့ရေးပါပုံကိုပြည်သူများကြည်ကြည်ပြည့်ပြည့်သိရှိစေရန်ရည်ရွယ်၍ပြုလုပ်ရခြင်းဖြစ်ကြောင်းဆွေးနွေးပြောကြားခဲ့ပြီးမြို့နယ်တည်တော်ဦးစီးဌာနဦးစီးမှုဦးတန်းစုံအင်းကဒီရတော်၏အဓိပ္ပာယ်ဒီရတော်ပောက်ရမှုနေရာဒေသများဒီရတော်များ၏လူသားများအပေါ်အကျိုးပြုမှုများတည်တော်ဦးစီးဌာနမှဒီရတော်များနှင့်ပတ်သက်၍ဆောင်ရွက်ပေးနေမှုများကိုအသိပညာပေးဆွေးနွေးခဲ့ကြောင်းသိရပါသည်ဒီတဲ့င်းကိုထက်မြင့်ကျုံစုကပေးပို့တာဖြစ်ပါတယ်